စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနေ့စဉ်လက်နက်ပစ်ခတ်ခဲ့ပါတယ်။တောင်ပြည်တပ်မှနေစစ်ဒေသကြောင်မဲမြို့နယ်ကြောင်မဲလေးရွာတဆွဲထားတဲ့စစ်ကောင်စီတပ်ကမနေ့နနက်7:00နာရီအချိန်မှာဟိုခိုကျေးရွာအနီးတစ်ဝိုက်သို့လက်နက်ကြီးလေးလုံးပစ်ခတ်ခဲ့ပါတယ်။တပ်မှနေစစ်ဒေသနောင်ချိုမြို့နယ်အုံမတိရွာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကမနေ့နနက်9:35အချိန်မှာဆမ်မဆယ်ကျေးရွာတို့လက်နက်ကြီးလေးလုံးပစ်ခတ်ခဲ့ပါတယ်။တပ်မှနေစစ်ဒေသမိုးကုံးမြို့နယ်စစ်ကောင်စီတပ်ကမနေ့ညနေ3:00အချိန်မှာဆလောင်တောင်အနီးတစ်ဝိုက်တို့လက်နက်ကြီးနဲ့တချိန်ပစ်ခတ်ခဲ့ပါတယ်။ဇွန်လ23ရက်နေ့မှာလဲတပ်မှနေစစ်ဒေသနောင်ချိုမြို့နယ်အုံမတိရွာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကနနက်9နာရီအချိန်မှာဆမဆယ်ကျေးရွာတို့လက်နက်ကြီးလေးလုံးပစ်ခတ်ခဲ့ပါတယ်။ဇူလ9ရက်နေ့ကနေဇူလ24ရက်နေ့အထိစစ်ကောင်စီတပ်ကဂျက်လေရင်နဲ့ဒရုန်းဖြင့်ဗုံးကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုများကြောင့်တောင်းတပ်မတော် PSLF TNYW တပ်ဖွဲ့ဝင်3ဦးအသက်ပေးလူခဲ့ရပြီး4ဦးဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဘုံတော်ရေးကြောင်းဆောင်များနဲ့အယသပြည်သူနေအိမ်များငါလုံးလက်နက်ကြီးထိမှန်ပျက်စီးခဲ့ရပြီးဒေသခံပြည်သူလူထု၄ဦးလက်နက်ကြီးထိမှန်ဒဏ်ရာရခဲ့ခြင်းနဲ့အသက်10နှစ်အရွယ်ကလေးငယ်တဦးလည်းသေဆုံးခဲ့ရပါတယ်အလတ်တဲ့မေကောလေအစရင်ရကလာကောလေဟေးမေကော